ဟာလေလုယာအချိန်တိုင်းပြင်ဆင်ပေးတယ်ဘုရားရှင်နာမတော်ထူးချီးမွမ်းတယ်ခဏလေးအင်္ဂလိပ်လိုက neck tie ဆိုတော့ level ညစ်တယ်ပေါ့နော်မြန်မာလိုတော့ကြောင်ရှာပြီးတခါတော့ကျွန်တော်တို့ camp တက်တဲ့ခါပါအဲ့ဒီ camp က camp ဆိုတော့ဒီ born again မဖြစ်သေးတဲ့ကျွန်တော်တို့လူငယ်တွေပေါ့ဆရာတပါးကတင်တန်းလာပို့ချတယ်အဲ့ဒါနဲ့တိုက်လည်းမပါဘူး neck tie လည်းမပါဘူးကုတ်လည်းမဝတ်ထားတော့ဒီတိုင်းပဲဘောင်းဘီဝတ်ပြီးတော့တခါတည်းအင်ဂျင်နဲ့ပဲအဲ့ဒါနဲ့ကျွန်တော်တို့ကအဲ့ဒီတင်းတော်တွေမှာဆိုရင်တရားဟောတော့မဟေးဆိုရင် neck tie ပါရတယ်ဒါမှမဟုတ်ကုတ်လေးပါလေပြီးတဲ့အခါမှာအဲ့ဒီမှာတရားဟောမဲ့သူပဆိုးဆိုရင်ကရုံးနဲ့လက်ကရုံးနဲ့စသဖြင့်ဒါမှမဟုတ်အဲ့ဒီနေ့ကျမှပါတဲ့အခါမှာတချို့တော့လူငယ်တွေကမေးခွန်းမေးခြင်းတယ်ဆရာဘာဖြစ်လို့ neck tie မပါတာလဲ။အဲ့ဒီဆရာဘာပြောလဲဆိုတော့ခင်များတို့ဟာအားလုံးကအပြစ်သားတွေဖြစ်တယ်။ကျွန်တော်မလာဘူးဆိုရင်ခင်များတို့အားလုံးကငရဲသွားမဲ့လူတွေဆိုတော့အဲ့ဒီရှိမှ neck tie မလိုဘူးတဲ့။ကျွန်တော်ဆိုလိုတာကဘာလဲဆိုတော့ neck tie ဘာဖြစ်လို့တတ်တယ်လဲဆိုတော့အပြစ်သားတွေမဟုတ်ဘူးဒီမှာဖခင်တခင်တန့်ရှင်းတဲ့သူတွေရှိမှကျွန်တော်လာမှာမဟုတ်လို့အာမင်။ဂုံပြုတော့အနေနဲ့ပရမအူဆုံး neck tie ကိုကျော်နေရတာဖြစ်ပါတယ်။အာမင်။ဒီ neck tie ဟာဒီလောက်အိုက်တဲ့ကြားထဲမှာဘာဖြစ်လို့ဆရာ can keep က neck tie တိုက်ရတာလဲဆိုရင်မိတ်ဆွေဟာတန်ဖိုးကြီးတဲ့သူမို့လို့ကျွန်တော်အနေနဲ့ neck tie တက်ပေးရတာဖြစ်ပါတယ်အာမင်ကျွန်ုပ်ဒီပြောရအောင်ကျွန်ုပ်ဒီဖခင်သခင်ရှေ့မှာအမတန်မတန်ဖိုးရှိတော့ထိုက်တန်တော့ပုဂ္ဂိုလ်ဖြစ်ပါတယ်လက်ခုပ်တီးပြီးတော့တီးပြရအောင်အာမင်တခါတော့ကတောင်သက်သမားတယောက်ရှိတယ်တဲ့အဲ့ဒီတောင်သက်သမားက Pentecost Pentecost တဲ့တင်းတော်ထဲကအမတန်မှ fire ဖြစ်ပြီးတော့နော် fire group ထဲတော့မဟုတ်ဘူးအရင်လို့ချတဲ့လူငယ်တယောက်ဖြစ်တယ်တဲ့အဲ့ဒါနဲ့တောင်သက်ကရိယာတွေတခါတည်းဆင်ပြီးတော့တောင်ပေါ်တက်သွားတယ်တောင် clip ကလည်းအရင်ညင်တယ်တင်းရင်နဲ့မိုးချုပ်ခံနေပြီဒါပေမဲ့အပေါ်လည်းမရောက်သေးဘူးဘာပဲဖြစ်ဖြစ်ဒီနေ့ဆုံးတဲ့တောင်တက်မယ်ဆိုပြီးတော့တက်သွားတဲ့အခါမှာကြောက်ကြားထဲမှာသူညက်လိုက်တဲ့ခရိယာတစ်ခုကညက်သွားတဲ့အခါမှာကြောက်ကကွဲသွားတယ်။ကွဲသွားလို့ချစ်ချင်းဝူးဝူးဆိုပြီးပြုတ်ကျသွားတယ်။ clip လောက်ထားတဲ့မြတ်အားလုံးကတစ်ခုပြီးတစ်ခုပြုတ်။နောက်ဆုံးမှဟိုးအောက်ဆုံးထိရောက်သွားတယ်။အောက်ဆုံးထိရောက်သွားတဲ့မိုးလဲချုံအောက်လဲမမြင်ရတော့ဘူး။အဲ့ဒါနဲ့အချမ်းဟာငါတော့တေတော့မှာပဲဒီမှာမိုးလဲချုံနေပြီဆိုတော့အချစ်ချင်းဖခင်သခင်ကျွန်တော်ကိုကယ်ပါဆိုပြီးတော့ကျွန်တော်အစာလဲရှောင်းနေဆယ်ဘူးတဘူးလဲပိတ်နေအချစ်ချင်းငိုပြီးတော့អော်တယ်ဖခင်သခင်ခဏခဏခေါ်အဲ့ဒါနဲ့အတန်တခုကြားတယ်လေဟိုးတောင်ထိပ်ပေါ်ကနေအတန်ကြည့်သူလွတ်ထားလိုက်လွတ်ထားလိုက်ဆိုတော့အတန်ကြားတယ်ဒီချိုးကိုလွတ်လိုက်မယ်ဆိုရင်ကျွန်တော်အောက်မှာကြောက်တွေပဲရှိတယ်တဲ့အဲ့ဒီကြောက်ပေါ်ချသွားရင်ကျွန်တော်တေးမှာပေါ့ကိုရောအတန်တခုပြန်ကြားတယ်တဲ့လွတ်ထားလိုက်လွတ်ထားလိုက်ပဲကြာတယ်ဒါပေမဲ့သူဟာအမတန်မှ fire ဖြစ်တော့သူလူငယ်ဖြစ်ပေမဲ့ကျိုးကိုတေးချလိုက်ကင်ထားတယ်မနဲ့လင်းဒီထိတေးချကင်ထားတယ်တဲ့အဲ့ဒါနဲ့မနဲ့လင်းလာတဲ့ခါမှာအောက်ကြည့်လိုက်တော့တပေလောက်ပဲခြံတော့တယ်တဲ့တခါတလေကျွန်တော်အရန် fire ဖြစ်တယ်ဆိုတဲ့သူတွေရဲ့အသက်တာထဲမှာတပေလောက်ပဲရှိတော့တဲ့အရာမှာဥတော်ကေပါဆိုပြီးတော့ကျွန်တော်ပြောတတ်တယ်ဘုရားသခင်ကလွတ်ထားလိုက်လို့ပြောနေတဲ့အချိန်ရှိတတ်ပါတယ်အာမင်ဒါကြောင့်အလုံးလွတ်ထားတတ်ဖို့ဘုရားကောင်းကြည့်ပေးပါစေ။အာမင်။တချို့ကကျွန်တော်တရားဘယ်လောက်ပဲဟောဟောဒီထဲမှာသင်းမာနေတော့အရာတစ်ခုတစ်စုံတစ်ခုကိုစုပ်ကင်ထားတာရှိတတ်တယ်။အဲ့လိုရှိတဲ့အခါမှာဘာပဲချဲချဲနော်။ပင်းရွက်ပေါ်မှာရည်လောင်းတယ်လို့ပဲ။ဘောဘတ်ကလည်းလောင်းလိုက်တာအကုန်လုံးရှင်ထွက်သွားတာရှိတယ်။အဲ့ဒါကြောင့်ဒီနေ့ကျွန်တော်ထဲမှာရှိတဲ့အရာတွေရှိခဲ့ရင်ကျွန်တော်အင်တီနာအလုံးကိုဒီပလင်ဘက်ကိုလဲထားရအောင်။အိမ်မှာဘာတွေခြံထားခဲ့တယ်လဲခဏမေ့ထားရအောင်။အာမင်။ဒီနေ့နှုတ်ကပတ်တော်ဆင်ခြင်ရအောင်ဘုရားရှင်ကကျွန်တော်ကိုစကားပြောမယ်လို့ကျွန်တော်ယုံကြည်တယ်။ကြီးစိုးတော်ကြောင့်ခုနဆရာမပြောတယ်လို့ကျွန်တော်ခဏတောင်ပေါ်သွားတက်တယ်။ကျွန်တော်ချင်းလူမျိုးဖြစ်ပေမဲ့တောင်ပေါ်တိတ်မရောက်ဘူးနော်။နာဟနွဲမှာကြီးပြင်းလာတယ်၊စကိုင်းတိုင်းမှာကြီးပြင်းလာတယ်။ဘမလူလည်းတိတ်မတော်ဘူး၊ချင်းလူလည်းတိတ်မတော်ဘူးဆိုတော့ကြားထဲမှာနေတယ်။ဒါပေမဲ့ကြီးစိုးတော်ကြောင့်နော်ကျွန်တော်အမျိုးသမီးရဲ့ဦးလေးပေါ့။ဦးလေးကကုန်ခဲ့တဲ့နေ့ပေါ့ election မှာသူကအလူမွေးရေးဝင်ကြီးရတယ်ကျွန်တော်ဒီတစ်ခုလက်သက်သေးခံကျင်တာကမိတ်ဆွေကိုဘုရားသခင်ပေးတော်အရာပေါ်မှာကျွန်တော်တစ္ဆာစီလှုပ်ဆောင်ပါဘုရားရှင်ကဆ iam ညံခဏခဏပြောတယ် God has a payday ဘုရားသခင်ပေးတော်အချိန်ရှိတယ် hallelujah အဲ့ဒီကျွန်တော်ဦးလေးက
tu ga si pui lau dek cing malu tu tebak gua mienan kure Malaysia tua cina tu tu pasan dek topi dek agung long paspor ga sa agung long no tu mian orang lau pilih yang lau kah belau ya le sura ham yusir le tu orang excited be alung hua le tadi ya cing mai tadi ya lah hua dia gua dek kama mei tu orang mian jisir le dah me election si lah dek kama lo payah dek yang tu gua kongji bide lumu yi wenji ni ama pusau bide er macam tu tua bide tu kongji kansar le tua cide kama nan lo jalan dek eh niat ตอตานาเดกองจิพยาရှင်ก็กองจิไปได้สรุปตุยอะไรอะเราจังจนกูได้ข้ออายุล่ะก็จนอมุรสงได้เนี่ยมาตอดิปิสิไม่ตอดิปิสิลงว่ากองสงเพียงจนจุสาเมสรุปจนเนี่ยข้ออายุไปดับเสร็จแล้วฮาเลลูยาเนเนจนข้ออายุยาจนอยันจะได้จังเช็ดตะคู่สิเดกอโลเตตงเสตงได้มาลุยอมุกูสงยะตะเกดุมะหุเปนเนตะคินพยาเยอมุกูสงยะตะเกดุปิลิตะเมียรุไนบาแล เสดนาสิอาจตันซอนเนี่ยลุกส่งบาฮาเลลูยาน้องกันเนี่ยไล่สุบีบาลุยอมุกูส่งยะตะเกดุมะหุพญาทะคินอีอมุรอส่งตะเกดุปิ่ลิตะเมียรุไนเสดนาสิเนี่ยปิ่จะบาแล้วก็ตีบิรอตีบิยาอาเมนอะนาโรอินโทรผิดเดจนเซมะจาลีสิมาเปียวบาเดเซมะดีเนจนเตยฮอราตุตุลีฮอเมลุเปียวได้คําเซมะ ตุตุลีฮอเมลุเปียวยันชีตัดเดเนาะอะเจ้าชีตัดเดสุยเนาะตุตุลีฮอบ่เปลี่ยนท่าโลผิดเดลุตะมาไปบาโอเคဒီမှာကျွန်တော်โปรเจกတာထဲမှာထူထားပြီးမယ်အားလုံးအသက်ပြိုင်တဲ့ဖရရအောင်ကျွန်တော်တို့ဒီစာသားနဲ့ရေးထားတဲ့ကျန်းစာအုပ်ထဲကစကလုံးပေါင်းတွေနဲ့ဒီကျွန်တော် electro ဒီကျွန်တော် ดาลิพะยะอองจนอลุยะทาก็เลยขึ้นไหนเนี่ยอลุยะเนี่ยอลุได้สวยอองเนาะเตนิตงเตนอีเตยากูเจสิลอเตนอีเนียญะณะเจ็ดกูเจอูลอนะญ้อดอใส่มะชิเนจูดุกกูชิสิอองลอตัยดุกกูเมสวาใส่ลออตันเจเจนะนอกตะจิงเปลี่ยนพะยะอองเตนิตง Amen. Dibawa macam ni. Tanya di no kepada orang cina, zombie service malu tak kah hobi bule. Zombie service mata dah tua ro. Dudia cengbo, dudia ceng pun dia cecah bade. Amen. Nama service mata dah juli aro, perma cengbo. No, okay, di mana? Hei saya ngasale pengen di mana? Tanya tanya. English yang sama enlarge your territory lu itu. Tanya ni ya gua ceba. Cuma tu baru pelajar. Di macam mana ni? Acheh, tung cahaya pelajar ni. Dalam bayang nama teacher. Tiada tayaru cecilo. Taya surya kama. Di cangcinya background yang pelajar masukin. Iti lah lumiu di pelajar apa jadi. Terus ya taya cebu pelajar dekengga kuekan thare. Tama thapi de pelajar de. Di taya surya kama. Ayen nonga terus ya taya ni yang kalau dilu tay di asal uri mahu bene. Di aj, bale. Abu sari dah mahu menteri ini ni lop cara, terip je. Ho, di jangsa tak hulung pada kamera, batu leso. Ho, nak mah tain sayi bido, er mah tain ni cune cithara, batu leso. Ganaya mah teku ni dia tulip je dek kamera. Lita ni dek kamera, malu entah ya liau. Tain dogu le mieso saya deh sura tu ya deh. Di ni di jangsa kat cino iti lalu ni mahobi me. Di masih ni dek yang cithuri bahpion ni dek leso. Cino taya lo pelajar kama, di ni cino asal u pelajar le mau bab. Adi ka pelajar cino ayaga, di nala pide, Hallelujah. Dia atue akogu pelajar tengah cecil jinat pide, Amin. Pelajar ang balai atue akog pide, pido pelajar ang anjing pelajar, anjing, anjing cewa sura kama nyelung bu bu tahu bu mau bu, tapi cuma nyelung cibi mac anjing tabu, no, tapi cuma titili cibi mac anjing tada risi de, Amin. Cino tengok siapa Yesus ino ayam anjing tade. Amuro sang kuasa lau si deh, lade tu mami mana, malade tu minta deh. Ani yang apa tu? Adi dia berdua lah leh, tanjol lah yang siap jol lah bisu, malade tu pun ada, no, malade tu hanya yang minta deh. Cenau cincin tau, adi tu, ho, ho tahu eh, adi tu malabu subido cenau mati bu. Tiung siapa yang give garo, ayam minta dah. Ha, huma kiri tu ada tiap yang lade, no, satu bien, no. Ayam yang tadi, ini cina jauh cina ayah ga, teh ya cemeh sura kama, ni ya, nama ti mau benek,
ဒီအပေါ်ကနေစဖို့ဖြစ်တယ်ဟာလေလုယာကျွန်တော်အသွေးခေါ်ကိုကနော်ဒါမှမဟုတ်ကျွန်တော်အမြင်ကိုကဒါမှမဟုတ်ကျွန်တော်ရဲ့ဝန်ခံချက်ကိုကကြီးနေရမှာဖြစ်တယ်အချက်လေးကြည့်အောင် way of view နော်ဒီမှာအမြင်ကျွန်တော်အမြင်လူတယောက်ကိုမြင်လိုက်တာနဲ့တချို့တော့သူတွေကမြင်လိုက်တာနဲ့ကိုကကြည့်လို့မရဘူးဆိုတော့ရှိတတ်တယ်နော်သူစပင်ကိုကကြည့်လို့မရဘူးအနီရောင်အဝါရောင်လို့လို့ဘာရောင်လို့လို့စသဖြင့်ပြောလာတယ်။ကိုပတ်ဆန်တပြားမလဲကုန်တာမဟုတ်ဘူး။သူ့ဟာနဲ့သူစေးဆိုးထားတာနော်။ချီလို့ကိုမရဘူးဆိုတော့ရှစ်တတ်တယ်။အခုကလူငယ်တွေဆိုရင်ကုန်ခဲ့တဲ့နှစ်နှစ်တုန်းကအကြောင်းသားတယောက်တည်းမှာအကြောင်းလာတက်တော့စပင်တစ်ပက်ပဲချမ်းပဲတခါတော့ရိတ်လိုက်တာ။ဒီဘက်ကပြောင်းနေတာ။ဒီဘက်ကျတော့အရှည်ကြီးဒီလောက်ထိကျွန်တော်ချောင်းကဖွဲ့တယ်ရတော့ချီလို့ကိုမရတော့ဘူး။ရှင်းရှင်းလေးပြောရမယ်ဆိုရင်ဒီလူကိုဘယ်လိုဆုံးမရင်ကောင်းမလဲနော်သူစပင်တေချာညက်အောင်ဘလို့ခိုင်ရမလဲဆိုတာရှိအဲ့ဒါနဲ့ဖြစ်ချင်တော့ဇုံမီ service မှာအဲ့ဒီလူငယ်ကចောင်းသားကတချင်းတပုတ်ဆိုခြင်းနဲ့ဆိုပြီးတော့တောင်းလာတော့ကဲဆိုခိုင်းလိုက်မယ်ဆိုပြီးတော့ချီလိုက်တဲ့ကတချင်းဆိုရဲဆိုတော့အတိတ်တော့မတော်ပါဘူးဒါမဲ့ဆိုတတ်တယ်တင်းဟုတ်ဆရာကြီးတက်လာတဲ့ခါမှာတရားဟောပုဒ်တယ်ခုနကတချင်းဆိုတဲ့သူတချင်းလည်းအရန်ကောင်းတယ်စပင်လည်းအရန်မိုက်တယ်တဲ့ဟာဒီကလူငယ်ကြီးကတော်တော်ကြည့်လို့လာတယ်လို့ပြောလာတဲ့ခါမှာကျွန်တော်တို့ဒီမှာတင်းထားတဲ့အရာတွေအားလုံးကရှော့သွားရတာဖြစ်တယ်အာမင်ကျွန်တော်ဆရာကြီးကိုလည်းလူမြင်မှတော့ကျွန်တော်တို့လည်းပါလဲအငွန်ပြောင်းသွားဖို့လိုတယ်ကျွန်တော်တို့ကအဲ့ဒီသူတချင်းဆိုတာတောင်မှနားမထောင်နိုင်ဘူးဘာဖြစ်လို့လဲဒီပြမှာရိတ်ထားတဲ့အရာကိုလုံးဝဒီထဲမှာမခံနိုင်ဘူးဖြစ်နေတယ်ဒီမှာပြည့်ညက်နေတယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်နောက်ကပတ်တော်တောင်မဟုတ်ဘူးကျင်တယ်ကျွန်တော်ပြောချင်တာကျွန်တော်ရဲ့ဒီအသွေးအခေါ်ကိုကပြင်ဆင်ထားဖို့လိုတယ်ဟာလေလုယာတချို့တော်သူတွေဒီမှာတချင်းလာဆိုရယ်ဟိုးဘောင်းဘီရှင်လိုက်တဲ့ခါမှာမနိုင်မိပဲနဲ့ဘောင်းဘီသူဝတ်လာမိတယ်ပေါ့နော်စကတ်ရန်တူလာတာရှိလာတဲ့ခါမှာတချင်းဆိုတာကျင်တဲ့ခါမှာသူစကတ်ကဒီလောက်တူရသလားမာတချင်းဆိုမှတော့မချတော့ဘူးနော်ဒီနေ့ကျွန်တော်ပြောချင်တာကပါလဲဆိုတော့ way of view ကျွန်တော်အမြင်ကိုကပြောင်းလဲတဲ့နယ်လို့ကျွန်တော်ပြောချင်ပါတယ်ဟာလေလုယာဖခင်တခင်ကကျွန်တော်တဦးချင်းစီကိုကြည့်တဲ့အခါမှာဒီစပင်ဒီအဝတ်စားတွေကြည့်တာမဟုတ်ပဲနဲ့မာကြည့်လဲဆိုတော့အတွင်းနှလုံးသားတွေကနေငါ့ကိုချီးမွမ်းသလားဟာလေလုယာငါ့ကိုတကယ်ရောကူးကွယ်သလား full gospel မှာလာပြီးတော့မျက်ရည်တပေါက်ပေါက်ကြတဲ့ချီးမွမ်းတဲ့ကူးကွယ်တဲ့နှုတ်ကပတ်တော်ခံယူတယ်ဒါပေမဲ့ဖခင်တခင်နဲ့မတွေ့ပဲနဲ့ပြန်သွားတဲ့သူအများကြီးရှိတယ်လို့ဖခင်ကပြောနေတာဖြစ်တယ်အာမင်ဒီနေ့မိတ်ဆွေကိုဖခင်ကတွေ့ချင်တာဖြစ်တယ်ဒါကြောင့်ဒီပတ်ဝန်းကျင်မှာရှိနေတဲ့အရာတွေအားလုံးဟာတာဟာဝါဝါဆိုပြီးတော့ပတ်ဝန်းကျင်မှာရှိနေတော့အရာတွေမမြင်ပဲနဲ့ဖယားသခင်ကဘယ်လိုမြင်တယ်လဲအရင်ကြီးရှိတာဖြစ်တယ်ဟာလေလုယာယောခန်းကြီးရှစ်အပိုင်းငယ်နှစ်ကနေဖတ်မယ်ဆိုရင်ဘာတွေ့ရတယ်လဲဆိုတော့ဒါအရင်ရှိလို့ကျွန်တော်မရေးထားတာဖြစ်တယ်ကိုယ့်နှစ်ကိုမထားပြီးတော့ပြန်ဖတ်ပါဒီထဲမှာဘာတွေ့ရတယ်လဲဆိုတော့ပြစ်မာနေတော့အမျိုးသမီးတယောက်ဒီကျမ်းစာကိုရေးတာကကျွန်တော်ဖတ်တဲ့အခါမှာစင်းသက်မပြစ်တယ်လို့ကျွန်တော်ခံစားတယ်အမျိုးသမီးတယောက်ပြစ်မာတယ်ဆိုတော့မရှိဘူးအာမင်အမျိုးသားတယောက်ပဲပြစ်မာတယ်ဆိုတာထုံးစံမရှိဘူးပြစ်မာတယ်ဆိုကြတဲ့ကယောက်ျားတယောက်မိန်းမတယောက်ဖြစ်တဲ့နော်ကျန်းစာကအဲ့လိုမရေးထားဘူးပြစ်မာနေတဲ့အမျိုးသမီးတယောက်တဲ့ဖာရီရှဲတွေချမ်းတပုတ်ကိုယ်တွေဂျူးဘာသာရေးကောင်းဆောင်တွေတွေ့တဲ့အခါမှာချက်ချင်းခေါ်လာတယ်ဖမ်းပြီးတော့ဟဲ့ကောင်မဆိုပြီးတော့ချီဂျူးနဲ့တုတ်လာပြီးတော့ဆွဲလာတယ်သူတို့ဖြစ်နိုင်ရင်တော့သူတို့ကခဲတခါတည်းကောက်ပြီးတော့ထုဖို့ဖြစ်တယ်မြုပ်ပြင်ကိုဆွဲပြီးတော့တခါတည်းခဲနဲ့ပုံဖို့ဖြစ်တယ်။ဒါပေမဲ့သူတို့ကအဲ့ဒီချိန်မှာပဲသူ့ကိုအဲ့ဒီမိမရောတတ်မယ်။နောက်တစ်ယောက်ဖြစ်တဲ့ယေရှုကိုလည်းတတ်ရမယ်ဆိုတော့ဆန္ဒရှိတဲ့အခါမှာခရစ်တော်ရှိမှသူ့ကိုဆွဲလာတယ်။ကျိုးနဲ့တုတ်ပြီးတော့ဒါပေမဲ့အဲ့မှာဖြစ်ချင်တော့ခရစ်တော်ဟာတဲ့မနဲ့ဖျားကိုကိုးကွယ်ဖို့ဗိမာန်တော်ယေရုရှလင်မြို့မှာရောက်လာတဲ့ချိန်ဖြစ်တယ်။ယေရုရှလင်မြို့ဗိမာန်တော်ထဲမှာမဝင်ခင်မှာဗိမာန်တော်ယင်ပြင်တော်ထဲမှာရောက်လာတဲ့အခါမှာကျွန်တော်ကြွေပြားခင်းတယ်လို့ပဲသူတို့ကြောက်ပြားခင်းထားတာဖြစ်တယ်။အဲ့ဒီမှာခရစ်တော်ခဏမတော်နဲ့အောင်မေးစရာရှိတယ်ကျွန်တော်မောရှိကကျွန်တော်ကိုဒီလိုမေးခဲ့တယ်တဆုံတယောက်ကတဲ့သူ့ယောက်ျားသူ့မိန်းမမဟုတ်ဘဲနဲ့ပြစ်မာခဲ့တယ်ရှိတော့เนาะဂဲနဲ့ထုတတ်ရမယ်လို့ပြောတယ်ကိုတော်ကဘလူစေရင်တည်းသူတို့မေးခွန်းကအဲ့လိုဖြစ်တယ်ယေရှုကထုပါတာဆိုရင်လို့ပြောမယ်ဆိုရင်သင်ကကယ်တင်ရှင်လို့ပြောတယ်ဘာဖြစ်လို့ထုခိုင်းတာတတ်ခိုင်းတာလဲမထူရဘူးမတခွန်းလက်လိုက်ပါလို့ပြောမယ်ဆိုမောရှေပြည့်နဲ့ကိုချိုးဖောက်တယ်လို့သူတို့ကြိုင်တော့မှာဖြစ်တယ်ယေရှုကတည်တယ်အဲ့ဒါနဲ့ယေရှုကခေါင်းငုံပြီးတော့ကျမ်းတင်ပေါ်မှာနော်တဲပေါ်မှာပေါ့ကျမ်းတင်ပေါ်မှာသူ့လက်ညှိုးနဲ့စာရေးတယ်သူဘာစာရေးလဲဆိုတော့ကျွန်တော်တို့မသိဘူးဘာဖြစ်လို့ကြောက်ခဲပေါ်မှာဆိုတော့နော်အဲ့မှာရေးပြီးတော့ယေရှုကခေါင်းမော့ပြီးတော့
တင်တော့ထဲမှာအပြစ်မရှိဘူးလို့ခံစားတဲ့သူကအရင်ဥဆုံးခဲကောက်ပြီးတော့ခဲနဲ့ထုလိုက်ပါဆိုပြီးတော့ခေါင်းကိုပြန်ငုံပြီးတော့ကျန်းတင်ပေါ်မှာပြန်ရေးတယ်တဲ့အဲ့မှာအချီးဆုံးပြန်ဖာရီရှဲထဲမှာခေါင်းဆောင်တယောက်အဲ့ဒီမှာလိုက်လာတဲ့သူကစဉ်းစားတယ်ငါအချီးဆုံးဆိုတော့စဉ်းစားတဲ့ကောင်ဆယ်ပုတပုပေးမှဟိုမှာတချို့မပေးခဲ့ဘူးနော်အစားရှောင်းလဲဆိုပြီးမှငါအိမ်မှာပြေးဝစားပြီးတော့သွားတာနော်သူတော့ငါဆုံးမပြီမဲ့ငါမိမတော့ငါမနိုင်ဘူးဆိုပြီးတော့တင်းတော့မတော့ကြိုက်တယ်လို့អော်ပြီမဲ့အိမ်မှာတော့မိမရဲ့စကားပဲနားထောင်ရလဲဆိုပြီးတော့သူရဲ့ပြစ်တခုပြီးတခုတွေ့လာတယ်တဲ့တွေ့လာတဲ့အခါမှာသူ့ငဲလုံးအသားလေးဖြေချပြီးတော့ထွက်လာတယ်ကျန်တဲ့လူဟာငါတို့ဆရာကြီးတောင်အပြစ်ရှိတယ်ဆိုတော့ဒီလောက်ကျင့်နိုင်တဲ့သူကပြစ်ရှိတယ်ငါတို့မှဘာရှိမှလဲဘာကောင်းတဲ့ရှိမှလဲအားလုံးထွက်သွားကြတယ်အဲ့ကြောင် way of view ဆိုတာပါလဲဆိုကျွန်တော်အမြင်ယေရှုခရစ်တော်ကဟုတ်တယ်ခင်ဗျားတို့မှပြည့်ရှိတယ်မဟုတ်ဘူးလားအဲ့လိုမလုပ်ဘဲနဲ့လူတွေတခါတည်းတရားစီရင်ခြင်းမလုပ်ဘဲနဲ့စဉ်းစားစဉ်းချင်တတ်အောင်တကယ်တမ်းဆိုရင်အင်္ဂလိပ်လိုပြောမယ် evaluate ဖြစ်တယ်နော် decisions ချင်းမပေးဘဲ evaluate လုပ်လိုက်တယ်လူတွေကစဉ်းစားစဉ်းချင်ပြီးတော့သူတို့ကိုယ်တိုင်အပြစ်သားဖြစ်တယ်သင်တို့လိုအပ်နေတော့သူဟာငါဖြစ်တယ်လို့ယေရှုကရှင်းပြနေတာဖြစ်တယ် hallelujah ဒါကြောင့်ကျွန်တော်အသွေးအခေါ်အမြင်ကိုကဘုရားသခင်အလိုတော်တိုင်းဖြစ်ဖို့ဘုရားအလိုရှိတာဖြစ်တယ်။ဟာလေလုယာ။ယေရှုခရစ်တော်ကငါဟာကယ်တင်ဖို့ကြွလာတာဖြစ်တယ်လို့ပြောတဲ့အတိုင်းအဲ့ဒီအမျိုးသမီးလည်းကယ်တယ်။အဲ့မှာရှိနေကြတဲ့လူတွေအားလုံးလည်းကယ်တာဖြစ်တယ်။ဒုတိယချက်လောက်ကြည့်အောင်။အသွေးအခေါ်စဉ်းစားတဲ့ကျွန်တော်အသွေးအခေါ်ကယုံကြည်သူဖြစ်ပေမဲ့ခုနကျွန်တော်တောင်တက်သမားပြောသလိုပဲဘုရားသခင်အတန်ကြားနေပြီအတန်ကြားနေပြီ။ဘုရားသခင်ကျိုးကိုလွတ်လာပြီလို့ပြောပေမဲ့သူကဘာလဲ။လွတ်သွားရင်တိမ်မာဘောကိုရောနော်အသွေးခေါ်စဉ်းစားတဲ့အရာကပါလေတဘာဝတရားတွေစဉ်းစားနေဘယ်လိုဖြစ်လာမလဲဖယားသခင်မြင်တော့ဖယားဖြစ်မယ် तू မမြင်တဲ့အခါမှာမြင်တဲ့အရာပေါ်မှာပဲရက်တည်တယ်ဒါကြောင့်ကျွန်တော်တို့ဖယားသခင်လိုချင်တာကဖယားကပြောနေဆိုရင်လှုပ်ဆောင်ဖို့လို့ငါဖယားလိုရှိတာဖြစ်တယ် hallelujah အဲ့ဒါကြောင့်ကျွန်တော်အသွေးခေါ်လဲပဲပြောင်းလဲတတ်ဖို့ဖယားသခင်ကလိုရှိတာဖြစ်တယ်သုံးချက်ဆိုတော့ကျွန်တော်မြန်မြန်ပြောမယ်နော်နောက်တစ်ခု way of living တကယ်တမ်းတော့ဒါ living standardliving standard level ကျွန်တော်မြင့်တင်ဖို့အရင်ရေးချတာဖြစ်တယ်။ယုံကြည်သူတယောက်ဆိုတာကမြုပ်ထဲမှာတွိုင်းလေမိတ်ဆွေဟာယုံကြည်သူဖြစ်တယ်။တနင်္ဂနွေနေ့ဘုရားကြောင့်တက်မှယုံကြည်သူမဟုတ်ဘူး။အာမင်။ hallelujah ။ဘုရားကြောင့်တက်တဲ့ချိန်မှာပဲဘုရားသခင်ကျွန်တော်နဲ့တူပါရှိတာမဟုတ်ဘူး။မြုပ်ထဲသွားတဲ့ခါမှာလည်းပဲကျွန်တော်အလင်းလင်းဖို့ဘုရားရှင်ကပို့ဆောင်ပေးနေတာဖြစ်တယ်။ hallelujah ။တင်တော့ကိုတော်ခွေးစုထဲတော့ငါပို့ပေးတာဖြစ်တယ်တဲ့။မွေလိုပါလဲလိမ်မာပြီးတော့ဂျူးငက်လိုအစိတ်ကင်းဖို့အလို့ငါဘုရားသခင်ကခိုင်းတိုင်းထားတာဖြစ်တယ်အာမင်။ဒါကြောင့်တရိဒီကျမ်းစာထဲမှာတရိစံကျွန်တော်အဓိကတွေ့တဲ့၃မျိုးရှိတယ်။တစ်ခုကပါလဲဆိုတော့ဟိုးမိုးကောင်ကင်းမှာပြန်တန်းနေတဲ့လင်းယုံငက်။နောက်တစ်ခုကမြေကြီးပေါ်မှာစိုးစံပြီးတော့ဟိန်ဟောက်ပြီးတော့အမတမဩဇာညောင်းတော့နော်။အမတမအရှိန်ဝမ်းမြင့်တော့ရှင်သိပ်ကျမ်းစာထဲမှာရှင်သိပ်ပြူတဲ့နော်။အိုမဟုတ်ဘူးအပြူ။ဟာလေလုယာ။နောက်တစ်ခုကတရိစံတွေထဲမှာအနုညံ့ဆုံးဖြစ်တဲ့တိုးဖယားသခင်ဒီ၃ခုနဲ့ကျွန်တော်ကိုခိုင်းနိုင်ထားတယ်အာမင်ဝိဟင်မှာပြန်တန်းနေတဲ့လင်းယုံကပါလဲဆိုတော့လက်ဆက်တော့အစာကိုပဲစားတယ်ဟာလေလုယာဟိုးမှာဟိုးလေတော့တဲမှာတွားနေတဲ့ကြွတဲ့ဒါမှမဟုတ်မွေးတွေတခါလေကိုက်ချီလာပြီးတော့ပူနွေးနေတော့အစာကိုစားတယ်ဒီနေ့ယုံကြည်သူတွေကိုဖယားသခင်ကနွေးတော့လက်ဆက်တော့အစာစားတွေတုံးဆောင်ဖို့လို့ငါဖယားလိုရှိတာဖြစ်တယ်ဟာလေလုယာနောက်တချင်သိကပါလဲစိုးဆန်တော့သူဒါကြောင့်ကျွန်တော်အသွေးခေါ်ကိုကပါလဲဆိုးဆန်တော့သူ living standard ကကျွန်တော်ဟာဖရာသားသမီးဖြစ်တယ်အာမင်အမြင့်ဆုံးတော့ဖရာသခင်အစိတ်ကိုခံနေတော့သူဖြစ်တယ်ကုန်ခဲ့တဲ့ပတ်ဟိုးပတ်မှာကျွန်တော်ခေးမတော်ခေးမှာကျွန်တော် seven mountain ကိုကျွန်တော်ချင်းစစ်စစ်မှာတင်တယ် seven mountain ကျွန်တော်ကြည့်တဲ့အခါမှာတောင်ခုနှမျိုးအဲ့ဒီထဲမှာဘာသာရေးတောင်ရှိမယ်ဒါမှမဟုတ်စီးပွားရေးတောင်ရှိမယ်တချို့တော့သူတွေကဘာလဲဆိုဘာသာရေးတောင်မှာပဲလာပြုံကြတာဖြစ်တယ်နော်အဲ့ဒါကြောင့်ကျွန်တော်ရဲ့ living standard ကိုကဘာလဲဆိုတော့standard ဆိုတဲ့ကောင်အင်ဂျီအကောင်စားတွေပဲဝတ်မယ်မဟုတ်ပဲနဲ့။ဘောင်းပြီးအကောင်စားတွေပဲအင်္ဂလိပ်အပြန်စားဖြစ်ရမယ်မဟုတ်ပဲနဲ့။ living standard ဆိုတဲ့ကောင်မှာဒီရနေပဲစားရမှာဖြစ်တယ်။ hallelujah ။ဘယ်အိမ်မှာပဲနေရဘယ်ရွာမှာပဲနေရနေရကျွန်တော်ဟာဖယားတခင်ဖယားတခင်ရဲ့ချစ်တော်သူဖြစ်တယ်။ဖယားတခင်ရဲ့ရွေးနှုတ်ချင်းခံရတော်သူဖြစ်တယ်ဆိုတဲ့ခံစားချက်နဲ့ confident အပြည့်နဲ့ကျွန်တော်အသက်ရှင်ဖို့လို့ငါဖယားလိုရှိတာဖြစ်တယ်။ hallelujah ။အခုနောက်နှစ်ချက်ရှိသေးတယ်ဆိုတော့ကျွန်တော်ကြော်ရအောင်နော်။နံပါတ်1ကဒါလေးဖတ်ရအောင်ကျချလေးဖတ်မယ်ကျိုးတော့ကိုရှီစီအောင်လို့ဆိုတဲ့အခါမှာဘာကျိုးလဲဆိုတဲ့အခါမှာနောင်ကျိုးလား
သူ့တပါးကိုခြေတဲ့ကြိုးလာမဟုတ်ဘဲနဲ့ကျွန်တော်ရဲ့အသွေးအခေါ်ဒါမှမဟုတ်ကျွန်တော်ရဲ့အသက်တာအသက်ရှင်ခြင်းကျွန်တော်တို့ဟာဘာဖြစ်ရမလဲဆိုတော့ဘုရားသခင် available ပြောချင်အောင်ပြောရအောင် available သူ့တပါးအသက်နော်သူ့တပါးအစင်တင့်ချစ်တော်သူကုညီအလိုငါဒါမှမဟုတ်ရင် reachable ပြောချင်အောင် available တချို့သောဆရာတွေကကျွန်တော်တို့ပြောပြတယ်အကြောင်းတက်တဲ့ချိန်မှာဒါပြောလဲဆိုတော့Available are not available. Not available are available. The children of the real look at the kind of day, so we may throw low on my eye. Would it? No, the matter to show the other sheet. The choga, Maluta Makain, that W. Amir, Ari, Rashid. The man of Georgian, I'm over. Reachable, available, Sura. The song the yoga took high on the day. Chinosima Larekama, Lara, what she did, Kama, the decays are the Chinosima Mabione, Tensia Gisima Tobio, Sima Jalisima Tobio.အဲ့လိုမျိုးမဟုတ်ဘူးသူတို့ယင်ဖွင့်တဲ့အရာကိုတေချာလေးနားထောင်ပြီးဖို့လိုတာဖြစ်တယ်အာမင်ယုံကြည်သူဆိုတာကျွန်တော်တယောက်နဲ့တယောက်မိတ်ဖွဲ့ပြီးတော့တယောက်နဲ့တယောက်ခွန်အားပေးဖို့ဘုရားရှင်ကခေါ်ထားတာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ဆရာတွေမမဟုတ်ဘဲနဲ့သင်ဟာယုံကြည်သူတယောက်ဖြစ်တယ်ဆိုရင်ဘုရားသခင်ကယစ်ပရောဟိတ်အနေနဲ့ခန့်ထားပြီးသားဖြစ်တယ်ဟာလေလုယာနောက်ကြောင့်သင်ဟာသူ့တပါးကိုခွန်အားပေးနိုင်တော့သူဖြစ်တယ်သူ့တပါးကိုထူမပေးနိုင်တော့မဆပေးနိုင်တော့သူဖြစ်တယ်အဲ့ဒါကြောင့်တစ်ခါတော့ငါဒီကျွန်တော်မိဒီနော်စတင်တီထွင်တဲ့ပုံကူတယောက်ရှိတယ်အဲ့ဒါကဘာခေါ်လဲဆိုတော့ Thomas Edison လို့ခေါ်တယ်နော်ဒီ Thomas Edison ရဲ့အကြောင်းအရာတစ်ခုကျွန်တော်စောက်ထဲမှာဖတ်တဲ့အခါမှာဘာတွေ့ရလဲဆိုတော့ပရမအူဆုံးမီတီဒီမီချောင်းတွေမဟုတ်ဘူး LED တောင်မဟုတ်ဘူးမီတီကိုစတင်တီထွင်တဲ့အခါမှာစမ်းကြည့်လိုက်တော့မီးပွင့်သွားတယ်မီးလင်းသွားတဲ့အခါမှာအရှမ်းအဟောကျတဲ့တကဘာလုံးကကြားတဲ့သူအားလုံးကအဲ့ဒီတစ်ခက်တုန်းကတော့မီဒီယာတော့အဲ့လောက်ကြီးမဟုတ်သေးဘူးဒါမှမဟုတ်အောင်ကြတဲ့အောင်ဩတယ်။တနေ့တော့သူကဒါဆိုရင်ဒီမီဒီယာတွေနဲ့ကြော်ညာဖို့ပြီးတဲ့အခါမှာလူတွေတုံ့လို့ရအောင်စတင်ဖို့ဆိုပြီးတော့သူ့ရဲ့ဖွင့်ပွဲတစ်ခုလုပ်လိုက်တယ်။အဲ့ဒီဖွင့်ပွဲမှာမီဒီယာတွေလာတယ်၊နိုင်ငံတော်မှာရှိတဲ့လူကြီးတွေလာတယ်အားလုံးဖွင့်ဖို့။အဲ့ဒါသူ့ရဲ့လောက်သမားတွေသူ့ရဲ့လောက်ဖော်ဆောင်ဘက်တွေနဲ့အားလုံးစီးပွားပြမကြီးမှထိုင်ပြီးတော့အဲ့ဒီထိုင်တဲ့ချိန်မှာကျွန်တော်ကြိုးစားပြီးတော့နှစ်ပေါင်းများစွာအချိန်အချိန်ခဏခဏမားတယ်ဒါပေမဲ့နောက်ဆုံးတော့အခုမီတီဆိုတဲ့ဘတ်တစ်ခုကျွန်တော်တီထွင်နိုင်ခဲ့တယ်အဲ့ဒါကိုဒီမှာရှိတဲ့လူကြီးမင်းများအားလုံးကိုကျွန်တော်ပြန့်ချင်ပါတယ်ဆိုပြီးတော့သူ့ရဲ့လူငယ်တစ်ယောက်ကဲလာယူလာခဲ့ဆိုပြီးတော့အဲ့ဒီလူငယ်ကအရှမ်း excited စိတ်လုံးရှာစွာနဲ့လာတဲ့အခါမှာလာရင်းနဲ့အဲ့ဒီပလင်ရှစ်ရောက်သွားတဲ့အခါမှာချော်လဲပြီးတော့မီတီကကြောက်ွဲသွားတယ်အဲ့မှာလာတဲ့ပရိသတ်တွေအားလုံးအကြည့်ဖို့ကပါလဲဆိုတော့ Edison လည်းမဟုတ်ဘူးအဲ့ဒီလူငယ်လည်းမဟုတ်ဘူးသူတို့မီးလင်းတယ်ဆိုတော့မီတီလေးကိုမြင်ချင်တာဖြစ်တယ်။ဒါနဲ့အဲ့ဒီလူငယ်လည်းအယမ်းရှက်သွားတယ်။အယမ်းကြောက်သွားတယ်။အက်ဒီဆန်ကငါ့ကိုဘယ်လိုစီမလဲ။အားလုံးကအားလုံးရဲ့မျက်လုံးကဘယ်မှာရောက်လဲဆိုတော့သောမတ်အက်ဒီဆန်ကဘယ်လိုသုံးသပ်မလဲဆိုတော့အားလုံးကသောမတ်အက်ဒီဆန်ပဲကြည့်နေကြတယ်။အဲ့ဒါသောမတ်အက်ဒီဆန်ထလာပြီးတော့လူကြီးမြတ်ခင်ဗျာကျွန်တော်လုံးဝစိတ်မကောင်းပါဘူး။ခင်ဗျားတို့ရဲ့အချိန်ကိုခင်ဗျားတို့ရဲ့စိတ်ကိုနှောက်ရှက်မိခဲ့ပါတယ်။ကျွန်တော်ကိုခွင့်လွှတ်ပါနောက်တစ်ချိန်ကျွန်တော်ပြန်စူးစမ်းမယ်ဒီမီးတီးကိုပြန်ဖြစ်လာအောင်ကျွန်တော်စူးစမ်းမယ်အဲ့ဒီချိန်မှာကျွန်တော်ပြန်ခေါ်ပါပြန်ခေါ်ဖိတ်ပါမယ်ဆိုပြီးတော့သူတို့ကိုပြန်လွတ်လိုက်တယ်အဲ့ဒါနဲ့အဲ့ဒီလူငယ်နဲ့သူ့ရဲ့လုံပုံဆောင်ဖက်တွေအနေအားလုံးနဲ့တခါတည်းအဲ့ဒီမီးတီးကိုပြန်ရအောင်စူးစမ်းစူးစမ်းနောက်ဆုံးတော့ပြန်ရလာတယ်ပြန်ရလာတဲ့အခါမှာပြန်ဖိတ်တယ်အဲ့ဒီလူကြီးတွေအားလုံးကိုမီဒီယာတွေအားလုံးကိုဖိတ်တယ်အားလုံးက TV ရိုက်တဲ့သူကရိုက်ဗီဒီယိုရိုက်တဲ့သူကရိုက်ဟိုမိုက်တွေနဲ့ MP3 တွေနဲ့ MP4 တွေအမျိုးမျိုးနဲ့နော်အင်တာဗျူးတွေလုပ်နေကြတယ်အဲ့ဒါနဲ့ကဲပြတော့မဟေငါတို့မီတီဆိုပြီးတဲ့အခါမှာခုနကအကုန်ခဲ့တဲ့အချိန်မှာကွဲခိုင်းတဲ့အဲ့ဒီလူငယ်လေးကိုပြန်ခေါ်တယ်ကဲလူငယ်လေးငါတို့မီတီကိုပြန်ထုတ်လာပေးပါလို့ပြောတဲ့အခါမှာအဲ့ဒီလူငယ်လေးကဒီတစ်ချိန်တော့ငါချော်လဲလို့မရတော့ဘူးဒီတစ်ချိန်ချော်လဲရင်တော့ငါငရဲတော့ဘူးပဲရှိမယ်ပေါ့အញ្ញမ်းကြောက်လာပြီးတော့တခါတယ်ဖြည်းဖြည်းလေး slow motion နဲ့လမ်းလျှောက်လာပြီးတော့ရှေ့မှာလာပြတယ်အားလုံးကမီးနဲ့ connect လုပ်လိုက်တဲ့အခါမှာခလုတ်နေလိုက်တော့မီတီကဘာမှာပရမအုပ်ဆုံးမီတီလင်းလာတာဖြစ်တယ်အားလုံးကပြပြအောင်ဆိုပြီးလက်ခုပ်တီးကြတာအရင်ပျော်ချတယ်အဲ့ဒါနဲ့မီဒီယာတွေကတက်ရောက်ပြီးတယောက်လိုက်မေးအဲ့ဒီမှာလောက်သမားတွေအားလုံးမေးနောက်ဆုံးတော့သူတို့သောမတ်အက်ဒီဆင်ကိုမေးတယ်သူတို့မေးခွန်းနဲ့အများကြီးရှိတဲ့အထက်မှာဗာမေးလဲဆိုတော့သောမတ်အက်ဒီဆင်ကျွန်တော်စိတ်ဝင်အစားဆုံးတစ်ခုရှိတယ်ဗာလဲဆိုတော့ဒီမီတီမဟုတ်တော့ဘူးကြာကွဲခိုင်းတဲ့ပုပ်ကူကိုတင်ကနောက်တစ်ခါဗာဖြစ်လို့ခိုင်းတယ်လေအဲ့ဒါကျွန်တော်စိတ်ဝင်စားတယ်ကျွန်တော်တို့ဆိုရင်ဒီကောင်ကြောက်ခွဲအတော့မကြတဲ့ကောင်ခမရဂိတ်ဆောင်ဆိုပြီးတော့ဟိုမှာပြန်မထားမှဖြစ်တယ်တဲ့။ဘာဖြစ်လို့သူ့ကိုမှပြန်ခိုင်းရတယ်လဲလို့ပြောတဲ့အခါမှာသောမတ်အက်ဒီဆင်ကဘာဖြစ်လဲဆိုတော့ကျွန်တော်တဲ့
ဒီကြွက်ွဲတဲ့မိတိကိုကျွန်တော်ပြန်လှုပ်ရတယ်အစကနေမိတိပေါင်းမြောက်စောများစွာလဲအခုအောင်မြင်နေပြီလှုပ်လှုပ်ရတယ်ဒါပေမဲ့ဒီလူကိုကျွန်တော်မသုံးတော့သူ့ကိုနင်းထုတ်လိုက်မယ်ဆိုရင်တဲ့သူဟာတဲ့မိတိထက်ဒီအထဲမှာကွဲမှာဖြစ်တယ်သူယဉ်ကျိုးမှာဖြစ်တယ်ဒီမှာငါဟာအသုံးမချတော့သူပါလားဆိုပြီးတော့အချိအချခံစားပြီးတော့သူ့ဘဝဟာဘာမှမဟုတ်တော့ဘဲနဲ့နှိကုံချုပ်သွားနိုင်တယ်အဲ့ဒါကြောင့်သူအထဲမှာကွဲမှာကိုကျွန်တော်ကမဖာထိနိုင်ဘူးအဲ့ဒါကြောင့်သူ့ကိုကျွန်တော်ခွင့်လွှတ်လိုက်တာဖြစ်တယ်။ဒါကြောင့်သူ့အသက်ကျွန်တော်ဟာ available reachable ဖြစ်တယ်ဆိုပြီးတော့သူပြန်ဖြေလိုက်တာဖြစ်တယ်။ hallelujah hallelujah ဒီနေ့ကျွန်တော်ခေါ်အားပေးခြင်းနဲ့ကျွန်တော်ယုံကြည်သူတွေတခါတလေနော်အဆင့်အယံမြင့်သွားတဲ့ချမ်းသာသွားတဲ့တဆုံတစ်ခုဖြစ်သွားတဲ့အခါမှာတချို့တော့သူတွေအတွက် rich ကျွန်တော်စီမှာလာဖို့ခက်ခဲတော့သူတွေဖြစ်တတ်တယ်။ဘုရားသခင်အဲ့လိုမဖြစ်စေခြင်းပဲနဲ့စင်ရတော့သူတွေလည်းavailable people လို့ရှိတာဖြစ်တယ် hallelujah ကျွယ်ဝတော့သူတွေလည်း available ကြည်ကွေးနေတော့ငိုနေတော့သူလောကမှာမျက်နှာပြုံးပြုတ်ဖြစ်ပေမဲ့အထဲမှာငိုနေတဲ့သူအများကြီးရှိတယ်အဲ့ဒီလူတွေရဲ့ငိုကြွေးတန်ကိုနော်သူတို့ကိုကုသပေးဖို့လို့ငါမိတ်ဆွေနဲ့ကျွန်ုပ်ကိုဘုရားသခင်ကခေါ်နေတာဖြစ်တယ် hallelujah hallelujah ဒါကြောင့်သူတပါးသူကျွန်ုပ် reachable ဖြစ်ဖို့လို့ငါဘုရားလို့ရှိတာဖြစ်တယ်နောက်တတိယအချက်ကြီးအောင်ဒါလေးဖတ်ရအောင်တိုင်တို့ကိုမြဲစွာစိုက်လောပြန်ဖတ်ရအောင်တိုင်တို့ကိုမြဲစွာစိုက်ပါဆိုတဲ့အခါမှာကျွန်တော်အဲ့ဒီတဲဒီသူတို့ဆောက်တဲ့အခါမှာကျိုးနဲ့ချေရတယ်ခုနကျိုးတွေကိုရှည်စီထားရမယ်နော်ဘာဖြစ်လို့လဲဆိုတော့လူတွေကိုလက်ခံတော့သူဖြစ်ရမယ်အသင်းတော်ကဲ့သို့ပဲကျွန်တော်အသက်တာတည်တည်မှာကျွန်တော်တို့ဟာရှင်ပေါလုကပါပြောလဲဆိုတော့ယုံကြည်သူတိုင်းဟာတန်ရှင်တော်ဝိညာဉ်တော်ချိန်မွတ်တော်ဗိမ္မာန်တော်တဖြစ်တယ်တဲ့ဟာလေလုယာဒါကြောင့်တန်ရှင်တော်ဝိညာဉ်တော်ချိန်မွတ်တော်သူကသူ့တဘာကိုအားနေတဲ့သူလက်လက်ခံဖို့ဖြစ်တယ်အားတာတဲ့သူလက်လက်ခံဖို့ဖြစ်တယ်သူ့တဘာရဲ့ reachable ဖြစ်ဖို့အလုံးကဘုရားလိုရှိတာဖြစ်တယ်အာမင်သူနိလောင်းမှာကျွန်တော်ရဲ့ဒီတိုင်တို့ကိုမြဲစွာစိုက်ရောဆိုရယ်တဲကိုဆောက်တဲ့အခါမှာတိုင်ကိုတေးချာငုတ်ကိုတေးချာရိုက်မှအလင်းလေတိုက်တဲ့အခါမှာမလွင့်သွားဘူးအဲ့မှာကြိုးချီထားလိုက်တော့တဲကခိုင်မာစွာနေရတာပဲသူနိလောင်းမှာဒီနေ့အသက်ရှင်အသက်တာမှာကျွန်တော်လိုအပ်တာကဘာလဲဆိုတော့ယုံကြည်ခြင်းဘုရားသခင်ထဲမှာမထပ်ဘူးဒီနောက်ဆုံးသောကာလမှာကျွန်တော်ကတည်င်းနေအမျိုးမျိုးထွက်လာတယ်အများကြီးထွက်လာအောင်ဖြစ်တယ်ပရောဖက်ပြုခြင်းလည်းအများကြီးရှိတယ်ကျမ်းစာနဲ့ kait လားမ kait လားဆိုတော့လည်းအများကြီးရှိတယ်ကျွန်တော်တဘောကြရရှိတဲ့တဘောမကြတဲ့အရာအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်ဥတီထားဖို့ကယေရှုဟာကျွန်တော်ရဲ့ကယ်တင်တော်အရှင်ဖြစ်တယ်။ဟာလေလုယာ။ယေရှုကလွယ်လို့ကျွန်တော်ကိုမဆနိုင်တော့သူမရှိဘူးဆိုတာကျွန်တော်အသက်တာထဲမှာမြဲစွာစိုက်ထားဖို့လိုတယ်။တရားလေးကိုဖတ်ရအောင်။နော်ကအပိုက်ဖြစ်တယ်။ဟေဘရဲခန်းကြီး7ပိုင်းငယ်နဲ့အားလုံးတို့သူကဖတ်ရအောင်။ပြန်ဖတ်ရအောင်တန်ကြဲကြဲလေးနဲ့ယုံကြည်ခြင်းကိုအစာဦးစီရင်၍စုံလင်စေတော်မူသောသခင်ယေရှုကိုစစ်စစ်ထောက်ရှုကြကုန်အံ။ကျွန်တော်တို့တေချာဂယုတဆိုင်ကြည့်ဖို့ကပါလဲဆိုတော့ကျွန်တော်တို့ရဲ့မိသားစုတောင်မှမဟုတ်သေးဘူး။ကျမ်းစာတော်မြတ်ကသင်ထားတာပါလဲဆိုတော့ကျွန်တော်တေချာဂယုတဆိုင်ကြည့်နေဖို့ကကလေးတွေတောင်မဟုတ်ဘူး။မိဘတွေတောင်မဟုတ်နံပါတ်၁ကပါလဲယေရှုကဘယ်လိုတော့တလဲ။ဟာလေလုယာ။ဟာလေလုယာ။ယေရှုကိုယ်တော်မြတ်ကဘာခိုင်းတယ်လဲကျွန်ုပ်ကိုဘယ်လိုခိုင်းတယ်လဲဒီကျမ်းစာထဲမှာကျွန်တော်အရန်ခွန်အားရတာတခုကဘာလဲဆိုတော့ပေတရုမသဲထဲမှာ14ထဲမှာတွေ့ရတယ်ပေတရုကခရစ်တော်ရဲ့တပည့်ဖြစ်တယ်နှောက်လိုက်နေတယ်ယောဟန်နှုတ်နဲ့သူအားလုံးတပည့်တော်12ပါးနဲ့လိုက်နေတယ်တနေ့တော့ခါတော့ယေရှုကတရားဟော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 ယေရှုကတရားဟောရင်ဘယ်လောက်လဲမနေ့ကညနေထိဟောတတ်တယ်အာမင်ဘိုက်စာလုံးလုံးတင်တော့သူတို့မကြွေးရင်ပြန်သွားရင်တော့သူတို့ကမူးလဲပြီးတော့တည်တော့မှာဘာဖြစ်လို့လဲနှုတ်ပတော်ဝင်းငါတာရမ်းများတာအဲ့ဒါကြောင့်သူတို့ကိုကြွေးပါဆိုတဲ့အခါမှာမုတ်ငါလုံးနဲ့ငါးနှကောင်နော်ဟိုပွားများစီပြီးတော့နော်ကြွေးလိုက်တာဖြစ်တယ်အဲ့ဒါကြောင့်ယေရှုကအဲ့လိုကြွေးမွေးခြင်းပြုတ်ပြီးတဲ့အခါမှာတပည့်တော်တွေကဲတင်တော့လီလော်ပြီးတော့ဟိုဘက်ကန်သွားကြငါတောင်ပေါ်မှာသွားတက်ပြီးတော့ခမီးတော်နဲ့စကားပြောမယ်ဆိုပြီးတော့တက်သွားတယ်အဲ့မှာတပည့်တော်တွေကကိုတော်မပါနဲ့လေးလော်ပြီးတော့အိုင်းအလေလားလောက်ရောက်လာတဲ့ခါမှာဘာဖြစ်လဲဆိုတော့မထင်မှတ်ပဲနဲ့သူတို့မကြုံမှုတဲ့လေမုန်တိုင်းချက်တိုက်လာတဲ့ခါမှာလေကနစ်လို့မတက်ဖြစ်နေတယ်ပေတရုကယောဟန်ယာကုပ်ဒီသုံးယောက်ကတငါသေးတွေအရန်တော်တဲ့သူတွေလေလော်ကြည့်တယ်ငါတို့ဘဝမှာကြုံမှုတဲ့လေမျိုးမဟုတ်ဘူးတဲ့ဒါမျိုးကတော့ငါတို့တည်ဖို့ပဲရှိတယ်အဲ့ဒီအချိန်မှာတဲ့မနေ့ပိုင်းဖြစ်နေပြီတဲ့အဲ့မှာယေရှုကဆက်တော်ဖြန့်ပြီးတော့ငါတပည့်တော်ဒုက္ခရောက်ပြီဆိုပြီးတော့သူကကြွလာတယ်ကြွလာတဲ့ခါမှာသူတို့မြင်မှုတာသူတို့ရဲ့ experience ကပါလဲဆိုတော့ခရစ်တော်ကုန်းပေါ်မှာပဲလမ်းလျှောက်တယ်သူတို့မြင်မှုတယ်ဒီနေ့ယုံကြည်သူတွေကဘယ်လိုအသက်ရှင်ကြလဲဆိုတော့အသွေးကြုံရှိဖို့တယ်အာဒါမျိုးကတော့ခဏခဏကြုံဘူးပါလဲဆိုတဲ့ဟာမျိုးနဲ့ကျွန်တော်အသက်ရှင်ကြတယ်ဘုရားသခင်ကအသွေးကြုံနဲ့ရက်သူတွေတို့မဖြစ်စေခြင်းမဲ့သူနဲ့လျှောက်လမ်းတော့သူဖြစ်ဖို့အလိုရှိတာဖြစ်တယ် hallelujah hallelujah အဲ့ဒါကြောင့်ဒီမှာပေတရု
နားမလဲဘူးယာကုပ်နားမလဲဘူးအားလုံးကအံ့ဩနေကြတယ်ဒါတော့တစီပဲဖြစ်မယ်နော်ကြီးပေါ်မှာလမ်းလျှောက်တဲ့သူကတခါတည်းကြီးကျယ်အော်ငိုကြတဲ့အခါမှာလူကြီးဖြစ်ပေမဲ့ကြီးကျယ်အော်ငိုတယ်အော်တဲ့အခါမှာယေရှုကမကြောက်ကြနဲ့ငါပင်ဖြစ်တယ်ငြိမ်သခြင်းရှိစေကြပါအာမင်ပီတရုကစိတ်မြန်လက်မြန်ဆုံးဖြတ်ချက်အယံညာတဲ့သူဖြစ်တယ်နော်အဲ့ဒါကြောင့်တချို့တော့ theologian တွေကပီတရုဟာတခါတလေမားတတ်တယ်တဲ့သူစံစာရေးတာတော့မားတယ်ဆိုပြီးတချို့ကပြောကြတာဖြစ်တယ်အယံစိတ်မြန်လက်မြန်ဖြစ်တယ်တဲ့နော်အဲ့တော့ပီတရုကပြောလဲကိုရောတကယ်မှန်းနေဆိုရင်ရေပေါ်မှာကိုရောပေါ်မှာလာရတော့ခွင့်ကိုပေးပါကိုရောစီမှာလာရတော့ရေပေါ်မှာလမ်းလျှောက်ရတော့ခွင့်ကိုပေးပါလို့ပြောတဲ့အခါမှာယေရှုကလာခဲ့ရီမာရတယ်ချစ်ချင်းရေပေါ်မှာလမ်းလျှောက်ကြည့်တော့ကြည့်တယ်နင်းလိုက်တော့တကယ်လမ်းလျှောက်လို့ရတယ်လမ်းလျှောက်လို့ရတယ်ချီလန်တုံးလီလန်ငါလန်တော့ဖြစ်လာတဲ့ခါမှာအာရန်အောင်ဘီဒီထဲမှာရန်တော်နေတယ်။ဘာပြောလဲ။ဟာငါလန်းလျှောက်တတ်တယ်။ကဘာပေါ်မှာပရမဦးဆုံးရေပေါ်မှာလန်းလျှောက်တဲ့တပြည့်တော်ဆိုပြီးအရန်ကြွားတာအရန်ကြော်တာ။နောက်ကိုလဲချလိုက်တဲ့တငယ်ချင်းတွေဟိုမှာပါစဟာပြီးတော့ဒီတိုင်းချီနေကြတယ်။ဟာငါတို့တငယ်ချင်းရေပေါ်မှာလန်းလျှောက်တယ်။သူလည်းပဲအရန်ကြွားသွားတယ်ဟာ။ငါ့ကိုတပုံလေးပါလေးရိုက်ချလေ။ကိုတော်လေးပေါအောင်ကျွန်တော်လေးပေါအောင်ရေပေါ်မှာလန်းလျှောက်တယ်ဆိုတာ။ဟော Facebook မှာတင်လို့ရအောင်ပေါ့ YouTube မှာပြလို့ရအောင်။ညမြုပ်တော်မဒီခဲဆိုရင်ကျန်းစာထဲမှာတော့ဘယ်လိုပြောလဲဆိုတော့ပတ်ဝန်းကျင်ကိုကြည့်မိလိုက်တော့တယ်။ဘာဖြစ်သွားလဲ။ရေထဲနှစ်သွားတယ်။ဒါမဲ့ပီတရုကအယမ်းတော်တယ်။ဖခင်သခင်ကယေရှုခရစ်တော်ဟာဂျေဇုဂယုနာနဲ့ပြည့်ဝတော်ခရစ်တော်ဖြစ်ပါတယ်။ဟာလေလုယာ။ calling to တော်မူတော်ဖခင်သခင်ဖြစ်ပါတယ်။ဟာလေလုယာ။အဲ့ဒါကြောင့်ကျွန်တော်ကျန်းစာတော်မြတ်ကဒီကျန်းစာပါပြောတယ်။သူ့ကိုပဲကြည့်ဖို့အလိုရှိတာဖြစ်တယ်။ပီတရုကဘေးကြည့်လိုက်တဲ့ခါမှာနှစ်နှစ်သွားတယ်။ဒါမဲ့အချိန်မီသူပီတရုကအယမ်းလဲတယ်။ပီတရုဟာတန်ငါတယ်ဖြစ်တယ်ဆိုတော့ကျွန်တော်တည်ပြီးသားဒီမှာဆရာကြီးတပါးကချင်းစီစီမှာတရားလာဟောတော့ပီတရုရဲ့ရေကူးကျွမ်းကျင်မှုဟာတဲ့ဒီအခက်ဒီခက်မှာကျွန်တော်ဟိုဘွဲတွေဘာတွေပြီးမယ်ဆိုရင် PhD နှစ်ထပ်ခွင့်လောက်ရှိမယ်တဲ့ရေဘလူကိုရင်ဘလူတခါတဲ့ diving tour ရင်ဘလောက်ထိဘယ်နှပေဘယ်နှမိတာရောက်တယ်နော်ဘလူကိုလေဒီဂါလိလဲရေကဘလူရှိတယ်ဆိုတာအရန်ကျွမ်းကျင်တော့သူဖြစ်တယ်ဘယ်ဘက်မှာဟိုဘာငါးတွေရှိတယ်ဒီဘက်မှာဘာငါးအကုန်လုံးကျွမ်းကျင်တဲ့သူဖြစ်တယ်ဒါပေမဲ့ပီတရုကသူ့ကျွမ်းကျင်မှုအလုံးကိုခဏထားခဲ့တယ်။သူခုနကရေပေါ်မှာလမ်းလျှောက်တဲ့ချိန်မှာပတ်ဝန်းကျင်ကြီးမိလိုက်တယ်။ဟာဟာဟာဆိုပြီးတော့နှစ်သွားတယ်။အဲ့ဒါကြောင့်ဒီတစ်ချိန်မှာသူတတိရလိုက်တာကျွန်တော်ပတ်ဝန်းကျင်ကြီးဖို့မဟုတ်တော့ဘူး။ကိုတော့ကိုပဲကြီးဖို့ဖြစ်တယ်ဆိုဆုံးဖြတ်လာတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်မိသားစုထဲမှာလည်းအဲ့ဒီမုံနိုင်လို့တိုက်ခိုက်နေသလား။ဘာမုံငွေကြီးမုံနိုင်လား။ဒါမို့ဇနီးမောင်နှံကြသာသမီတွေနဲ့ကြားထဲမှာမုံနိုင်လား။ဘာပဲတိုက်နေတိုက်နေကျွန်တော်ယေရှုကိုပဲကြည့်နေရအောင်အာမင်ကျွန်တော်ယုံကြည်ခြင်းကိုခရစ်တော်မှာပဲစိုက်ထူထားရအောင်ဟာလေလုယာကိုတော်ကမဆာမှာဖြစ်တယ်ပီတရုကအယမ်းလဲတယ်နော်အယမ်းညံတယ်သူအုတ်တော့အယမ်းညံတယ်သူရေကွအယမ်းကျွမ်းကျင်ပြီမဲ့ယေရှုကဟိုမှာယက်နေသေးတယ်နှစ်သွားတဲ့ခါမှာ तू ကိုတော်ခဏတော့ကျွန်တော်ယီကူးလိုက်ဦးမယ်ယီမကူးဘူးအာမင် तू ကျွမ်းကျင်တဲ့လို့တော့မလုပ်တော့ဘူး तू ကဘာပြောလဲကိုတော်ကဲပါဆိုပြီးတော့လက်ခံလိုက်တယ်ဟာလေလုယာအယံလူတယ်ဟာလေလုယာဒီနေ့ခရစ်တော်ကနော်ကျွန်တော်ရဲ့ကျွမ်းကျင်မှုအတိုင်းခင်ဗျားလှုပ်ဆောင်လိုက်ဒီအတိုင်းသာဆိုငါဒီအထိရောက်ရင်ဒီအဆင့်ထိရောက်ရင်ငါကူညီမယ်လို့ပြောတဲ့ဖခင်မဟုတ်ဘူးလေအစကတည်းကကျွန်တော်ကိုထူမပေးတယ်ဖခင်ဖြစ်တယ်ဟာလေလုယာလက်ခုပ်ပြီးလက်ဖခင်ကိုချီးမွမ်းရအောင်အာမင်အဲ့ဒါကြောင့်ကိုတော်ကဗာပြောလဲဆိုတော့ပီတရုဆိုပြီးချက်ချင်းလက်ဆန့်ပြီးတော့ဆွဲထူလိုက်တယ်ရေပေါ်မှာနှစ်ယောက်သားကိုတော်နဲ့ယေရှုခရစ်တော်ယေရှုခရစ်တော်ကပီတရုနဲ့မလာပြီးဟေးတင်းရဲ့ယုံကြည်ခြင်းကဘယ်ရောက်နေတယ်လဲပီတရုဆိုပြီးတော့တခါတည်းလမ်းလျှောက်လာပြီးတော့လေပေါ်မှာပြန်ရက်သွားတယ်လေပေါ်မှာရောက်လာတဲ့အခါမှာအားလုံးလေသားတွေအားလုံးတမန်တော်တွေအားလုံးကကိုတော်ဟာဘုရားသခင်သားဖြစ်တယ်ဆိုပြက်ဝက်ကူးကွယ်ကြတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်ခွန်အားပေးခြင်းနဲ့ကျွန်တော်တဲရာကိုချက်ခိုင်းတာကကျွန်တော်အသွေးအခေါ်ကယုံကြည်သူတွေရဲ့အသွေးအခေါ်ကဘုရားသခင်ကကောင်းချီးပေးဖို့အလိုရှိတာဖြစ်တယ်ဟာလေလုယာအမြင်ကိုကကျွန်တော်ခြေဖို့တချို့တော့သူကရုပ်တရက်ချင်းငွေတိမ်ပေါင်းမြောက်များစွာရှိလာရင်ဘာလို့ရမှန်းမသိဘူး။နော်အဲ့လိုဖြစ်နေတယ်။ကျွန်တော်အသွေးခေါ်ကိုကပြင်ဆင်ထားဖို့လုံကဘုရားအလိုရှိတာဖြစ်တယ်။ဘာဖြစ်လို့ဘုရားသခင်ကကျွန်တော်ကိုကောင်းချီးချစ်ခြင်းမပေးနိုင်တယ်လဲဆိုတော့ကလေးငယ်တော့ဖြစ်တယ်လို့တချို့တော့သူပြောကြတယ်။ကလေးငယ်တယောက်ဓာတ်ကိုအရန်လိုချင်တယ်ဆိုရင်ကျွန်တော်ဓာတ်ကိုချစ်ခြင်းပေးလိုက်ရင်သူရှာမိမှာဖြစ်လို့တဲ့။ဒါကြောင့်ဒီအရာမှာကျွန်တော်ကြည့်တဲ့အခါမှာအသွေးအခေါ်ကို enlarge ချဲ့ဖို့အာမင်။အမြင်ကိုကချဲ့ဖို့လုံကဘုရားလိုရှိတာဖြစ်တယ်။အာမင်။ hallelujah ကျွန်တော်အသွေးခေါ်ကိုကချက်ဖို့လုံကဘုရားသခင်အလိုရှိတယ်။ဒါကြောင့်ကျွန်တော်ဒီကျမ်းစာထဲမှာပါတွေ့ရလဲဆိုတော့နံပါတ်1ကဘာလဲခုနကျွန်တော်ပြောထားတာ။တဲရာကိုချေစေဖို့ဖြစ်တယ်။နံပါတ်2ကဘာလဲကျိုးတော့ကိုရှေ့စေရုံ
တဲရချေကျိုးတော့ကိုရှိစေသူတပါအလုံးစင်းရတော့သူမယုံကြည်တော့သူများတော့အပြင်ကျွန်တော်ခရစ်စိတ်တွေလုတ်တဲ့အခါမှာကျွန်တော်ကိုယ်တိုင်တော့မဟုတ်ပဲသူတပါရနောက်လိုက်တယ်ဆရာတွေနောက်လိုက်တယ်ခဏခဏကျွန်တော်လိုက်ဘူးတယ်ဒါပေမဲ့တချို့တော့ခရစ်စိတ်တွေမှာဘယ်လိုလဲဆိုတော့တချို့ကတကက်ချမ်းသာတဲ့ပုံကိုယ်တွေပဲခေါ်တာအရှမ်းဆိုးတဲ့လူတွေပဲခေါ်တယ်တချို့ကတော့မဟုတ်ဘူးဟိုးမှနောက်မှရန်ကားပြီးတော့អော်နေတယ်အဲ့ဒီပလင်ပေါ်ဆရာကိုစိန်ခေါ်တယ်အဲ့ကောင်ဆရာစင်းလာခဲ့ဆိုပြီးတော့နော်စိန်ခေါ်တဲ့သူရှိရင်ဘယ်လိုဘာလို့လဲဆိုတော့အဲ့ဒီလူကတခါတည်းသွားဖမ်းပြီးတော့တနေရအခန်းထဲမှာသွားထိတ်သိမ်းထားတာဖြစ်တယ်နော်။ဒါကြောင့်ဒီနေ့ဘုရားသခင်ကကျွန်တော်တို့ဘာလဲဆိုးတော်သူလည်းချစ်တဲ့ဘုရားဖြစ်တယ်။အာမင်။ကောင်းတော်သူလည်းချစ်တဲ့ဘုရားဖြစ်တယ်။ဟာလေလုယာ။အဲ့ဒါကြောင့်လူတိုင်းအတွက် available ဖြစ်ဖို့ကျွန်တော်ကြိုးတွေကိုရှည်စေဖို့လို့ငါဘုရားသခင်အလိုရှိတာဖြစ်တယ်။အာမင်။သုံးချက်အနေနဲ့ကျွန်တော်ယုံကြည်ခြင်းကိုခိုင်ခန့်စွာဘယ်အရာပဲရောက်လာရောက်လာကျွန်တော်တမန်ကျမ်းစာထဲမှာပဲရပ်တည်နေဖို့ဘုရားအလိုရှိတာဖြစ်တယ်။အာမင်။ပေတရုကကိုယ်တော်ပဲဆိုတာကြည်လာတယ်။ဦးဆုံးတော့သူအနေနဲ့ပတ်ဝန်းကျင်ကြည်မိတယ်လဲကျသွားတယ်။ယုံကြည်သူတက်တာထဲမှာခဏခဏလဲကျတဲ့ချိန်ရှိပါတယ်။အမှုတော်ဆောင်တဲ့ပဲယုံကြည်ခြင်းမှာအားနည်းနေတဲ့ချိန်ရှိတယ်။စုတောင်းမကောင်းနိုင်တဲ့ချိန်ရှိတယ်။ဒါပေမဲ့ကိုတော်ကကျွန်တော်ကိုအမြဲတမ်းကြည်နေတဲ့ lesson ပြီးတော့ကျွန်တော်ကိုထုံမဖို့အစဉ်သင်ဆောင်နေတဲ့ကိုတော်ဖြစ်ပါတယ်။ hallelujah hallelujah ဒါကြောင့်ကျွန်တော်ကိုတော်ပဲကြည်အောင်ယုံကြည်ခြင်းကိုသူ့ပေါ်မှာပဲမူတည်အောင်ကျွန်တော်စူးစမ်းခြင်းအစာရှောင်ခြင်းစုတောင်းခြင်းကျန်းစာပတ်ခြင်းတွေအရန်ကောင်းတယ်ဒါတွေကကျွန်တော်ကိုမဆရဲကူညီတယ်တာယဉ်ကျန်းပို့ဖြစ်စေတယ်ဒါပေမဲ့ကျွန်တော်အဓိကပန်းတိုင်ကျွန်တော်ရဲ့ယုံကြည်ခြင်းကြောက်ကြီးကဘယ်သူလဲဆိုတော့ကိုတော်ယေရှုခရစ်တော်ပဲဖြစ်တယ်အာမင်တခါတော့ကပညာဒီမာတင်လူသာကင်းဆိုတဲ့သူကစာတခုရေးတယ်သူစာရေးတဲ့နေရာမှာကျွန်တော်ဟာတဲ့သူကတော့ပညာရှိစကားပြောတာပေါ့သင်ဟာတဲ့တတ်စွမ်းနိုင်တော်သူဖြစ်တယ်တဲ့အာမင်ဒီနေ့ယုံကြည်သူတိုင်းဟာသက်စွမ်းနိုင်တော်သူဖြစ်တယ်ဟာလေလုယာကျော်ဝတော်သူတွေဖြစ်တယ်ဟာလေလုယာကျွန်တော်ဆရာကြီးကန်နက်ကော့ပလင်ကပရမအူဆုံးကျွန်တော်ကြားရတာပေါ့နော်ယုံကြည်ခြင်းသူ့ message ကယုံကြည်ခြင်းနမနစ်ကကျော်ဝခြင်းခဏခဏဟောတော်သူဖြစ်တယ်သူအခုကဘာမှာဆိုရင်ကိုပိုင်လေးရင်တိတိလေးတွေအများဆုံးပိုင်ဆိုင်တော့ပါစတာတယောက်ဖြစ်တယ်နော်ကဘာပေါ်မှာအများဆုံးLove give peace out lean the see pile တယ်အာမင်မတော့ကောင်းလဲ hallelujah no song ရတော့ love give so be lean the see pile တယ်အရန်ချမ်းသာတယ်ဖခင်တခင်ကတတ်နိုင်တယ်ယုံကြည်ခြင်းပဲဒီနေ့ထိယုံကြည်ခြင်းအပတ်တိုင်းယုံကြည်ခြင်းဟောတယ်ဟောတယ်ဟောတယ်ဖခင်တခင်က तू ဟောနေတဲ့ချိန်မှာ तू ရဲ့မြေကွက်ထဲမှာရည်နံကြောဖွင့်ပေးလိုက်တယ် तू တရားဟောဟောနေတဲ့ငါသားကဒီလောက်ထိငါ့ရဲ့ကြွယ်ဝခြင်းဟောနေပါလားဆိုပြီးတော့ तू ခြံဝင်းထဲမှာရည်နံကြောတော်ခိုင်းတဲ့ရည်နံ company ကလာတောင်းတယ်မပေးဘူးဒါပေမဲ့ share လုပ်လိုက်တော့ခါမှာသူကအများစုပူရတယ်ရတဲ့ခါမှာထုတ်တိုင်းထုတ်တိုင်းကသူကတရားဟောလဲရတယ်မဟောလဲရတယ်ဘုရားရှင်ကကောင်းကြည့်ပြီဘာဖြစ်လို့လဲဘုရားသခင်ကိုအကြီးကျယ်ယုံကြည်တယ်ယုံကြည်ခြင်းပဲဟောတယ်ဘုရားကတတ်နိုင်တယ်ဆိုတော့သူတေချာလေးပေတရုကယေရှုကိုတေချာလက်ဆန့်လိုက်တယ်လို့ပဲလက်ဆန့်နေတဲ့ခါမှာဘုရားရှင်ကဒီနေ့ကဘာမှာသူ့ကိုကောင်းကြည့်ပေးနေတာဖြစ်တယ်အာမင်တော်လုံးလို့တောင်းဖို့ဘုရားသခင်ကိုအသေးယုံတာဟာလေလုယာဘာမှမသိဘူးဒါပေမဲ့ယုံပဲယုံလိုက်တာဟာလေလုယာအဲ့ဒါကြောင့်ကျွန်တော်အနေနဲ့ခွန်အားပေးခြင်းနဲ့ဖယားတကယ်ကိုပဲယုံကြည်ရအောင်ကျွန်တော်ဖြစ်နေတဲ့ကိစ္စတွေအားလုံးကိုပုံကြီးချက်တာမဟုတ်ဘဲနဲ့ကိုတော်ကိုပဲပုံကြီးချက်ရအောင်အာမင်တခါတလေကျွန်တော်မိသားစုမှာရှိလာတဲ့အရာတွေပြဿနာတွေကျွန်တော်ပုံကြီးချက်ပြီးတော့ကိုတော်ကိုတောင်းဆုတောင်းဖို့ပါဇက်ကဟားလို့မရတော့ဘူးเนาะနှလုံးကချီကွဲနေတဲ့အချိန်တွေရှိပေမဲ့အဲ့ဒီအချိန်မှာပြင်ကိုတော်ဟာကျွန်တော်ကိုထူမပေးနိုင်တော့ဖြစ်တယ်ကျွန်တော်ကိုမဆနိုင်တဲ့ကိုတော်ဖြစ်တယ်ဆိုပြီးတော့ကျွန်တော် lesson ထားရအောင်အာမင်ကိုယ်တော်ကအဲ့ဒီယုံကြည်ခြင်းပေါ်မှာကျွန်တော်ကိုမဆပြီးတော့အားနည်းနေတဲ့သူတွေကိုခွန်အားပေးမဲ့ဖခင်ဖြစ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒါကြောင့်ခုနပညာရှင်ကပြောလဲဆိုတော့သင်ဟာသက်ဆွမ်းနိုင်တော်သူဖြစ်တယ်။သင်မပြတ်တမ်းနိုင်ဘူးဆိုရင်တဲ့။သင်အတောင်ပါမရှိဘူးဆိုတော့မပြတ်တမ်းနိုင်ဘူးဆိုရင်ပြီးပါတဲ့။နောက်ဆုံးမှပြီးနိုင်တော်သူဖြစ်တယ်ဆိုရင်လမ်းလျှောက်ပါတဲ့။လမ်းမလျှောက်နိုင်ခဲ့ရရှိတော့တဲ့။မိချောင်းတွေလို့သူမွေးတွေလို့သွားပါတဲ့။ရှင်ပတ်နဲ့နော်တတ်မတော်ထဲမှာသွားတယ်လို့သွားပါ။သင်ဟာတဆုံတစ်ခုကိုတတ်နိုင်တော်သူဖြစ်တယ်တဲ့ hallelujah hallelujah ပြောရအောင်အကျွန်ုပ်ဒီတဆွမ်းနိုင်တော်ခွန်အားတတ်နိုင်တော်တကူးရှိတော်အရာခတ်သိမ်းပေါ်မှာစိုးစံနိုင်တော်ခွန်အားဒီကျွန်ုပ်အထဲမှာရှိယ်လက်ကိုတည်ပြီးတော့တည်ပြုရအောင်အာမင်ဘာအပြင်လဲဆိုတော့ယေရှုခရစ်တော်အပြင်တာလင်ဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်အမြင်တွေချဲရအောင်အသွေးခေါ်တွေချဲရအောင်အာမင်ကျွန်တော်ခံစားမှုအပေါ်မှာပဲယက်တည်တာမဟုတ်ဘဲ emotion ပေါ်မှာ feeling ပေါ်မှာပဲယက်တည်တာမဟုတ်ဘဲနဲ့ကိုတော်ကဘာအလိုရှိတယ်လဲဆိုတဲ့အပေါ်မှာယက်တည်ဖို့ဘုရားရှင်ကောင်းချီးပေးပါစေအာမင်ဒါကြောင့်ကျွန်တော်ဒီနေ့အားလုံးခေါ်ပေးချင်တာ enlarge
your territory. Thing ye, ne ya gu che ba. Thing ye, eng gu le pi na yin no, thing ye, eng gu le che ba. Amen. Ne eng gu le che ba. Hallelujah. Da gu ro sa ti bo. Che na yin de lao che ba. Pa ya ti ken ta na yin de. Hallelujah. Che ba su le ka ma ke miya, eng gu che pi lu lo da mo. Tu ta ba gu, no. Tu ta ba kao ji piang che bu, pa ya ga pi o la pi de. Amen. Najang cina kau apa jenis? Alunga di nuker pada apa jen? Penyaseng gak segera jauh melut cina yang jere. Atau yang korle amnya jadi biasa sih me. No cina view dia amnya jadi sih me. Dah dia ada kuah nego pihon tido senchen ya om pihon kau ayu ya om. Nuker pada di jansa di kuna yede jansa di pihon senchen ya om. Penyaseng gak tahu cina kau cipi melut cina yang jere. Alung lekuk dia pihon cima ya om.